ထပ်ပြီးတော့မွေးကျင်တော့ဘာလို့ဆိုတော့တန်ရုံးစင်တွယ်ပြီးတော့လေအဲ့လိုခံစားရတဲ့ခံစားချက်ကြီးကတော်တော်နာကျင်ရတယ်အေးကျွန်တော်လည်းငိုတာဘောကျွန်တော်လည်းငိုတာဘောငိုရဲဆိုတာကျွန်တော်ဘယ်လိုပြောရမလဲကျွန်တော်ကအဲ့တော့မအာဘူးကျွန်တော်အဖေကစေးကန်းလိုက်ပို့ရင်လည်းစေးကန်းမှာလည်းဆုံးသွားတယ်ဆိုတော့ဖုန်းဆက်ပြီးတော့တားရည်နဲ့ဆုံးသွားပြီဆိုတဲ့အချိန်မှာဘယ်လိုမှခံစားလို့မရဘူးကျွန်တော်အကောင်းဆုံးလာပြီးတော့ဝင်ရတာပါပြီးတော့ဒီလိုမျိုးကားမျိုးကမကြည့်ရတာကြာပြီလေဟိုကျွန်တော်စီနီယာအတာအကြီးအတာကြီးတွေဒီလိုမျိုးကော်မတီကားအဲ့လိုလူဆုံဆုံလင်လင်နဲ့ရိုက်တဲ့ကားမျိုးကပရိသတ်တွေမကြည့်ရတာအဲ့လိုမျိုး taste ကိုငတ်နေကြတာကြာကျွန်တော်ကိုယ်တိုင်လည်းပါတယ်အဲ့လိုမျိုးလေးကြိုက်တယ်အဲ့ကြောင့်လာကြည့်ပြတာပရိသတ်မရှိသေးဘူးဘာလို့ဒီအကြောင်းကိုဒီမှာပြောပေးမလို့အမေကညာလေးရဲ့အယောက်သားစစ်စစ်ဟုတ်ပြန်နေကြတယ်ကြည့်ပြပါတယ်ဟာတာကားတွေကြည့်ပြတယ်ဘလိုကော်မတီကားတွေကြည့်ပြတယ်ဘွာမောတွေပြည့်စေပါတခါလေးစိတ်ညစ်နေတာတွေပါလေဆိုဟာတာကားလေးတွေပါကြည့်လိုက်ရင်ဘလိုပဲဖြစ်စိတ်ရွှင်လန်းသွားတယ်ပေါ့ရှိပါတယ်ရှိပါတယ်ကြုံရင်ကြုံလို့ပေါ့အခွင့်ရရင်ရလို့ရိုက်ဖြစ်မှာပေါ့အဲအဲ့ဒါဘလိုပြောပြရမလဲပရိသတ်တွေမျောလင်ထားလို့ဖြစ်ရှင်လည်းဖြစ်မယ်မမျောလင်ထားတာတွေလည်းပြင်လည်းဖြစ်လာပြောလို့မရပြောလို့ရတာတခုတော့ရှိတယ်ကျွန်တော်ကျွန်တော်ဒီထဲမှာထပ်ပြီးတော့ကြည်ခွဲရအောင်ဇက်နာထပ်ပြီးတော့လဲပြို့ဒီတာဟမ်အားကနေနေဖြစ်လောက်ပါတယ်ဖြစ်အောင်လဲကျွန်တော်တို့အကောင်းဆုံးစူးစမ်းထားပါတယ်မတင်မှတ်ထားတာလေးပေါ့နော်ဒါဖြစ်မလားလို့မျောလင့်နေနေအဲ့ဒါမဖြစ်ဘဲနဲ့တခြားမမျောလင့်ထားတာမျိုးဖြစ်သွားတာမျိုးတို့ပြီးတော့ကျွန်တော်မနက်ကပြောခဲ့ပါတယ်ကိုမင်းမောင်ကလူသေးရောတယ်ပေါ့နော်ကျွန်တော်ကြာရင်ဘယ်လိုလာမလဲကျွန်တော်ကိုမောင်လူပဲသေးတာကျွန်တော်ကဘဝပါသေရောအဲ့အဲ့ကွက်တည်းလားဖြစ်နိုင်ပါလေဖြစ်နိုင်ပါသနာရင်လည်းသနာမှာပေါ့မုန်းရင်လည်းမုန်းအောင်နိုင်တယ်ပေါ့လောင်းနေဆိုတာတက်လေကျွန်တော်ကအဲ့လိုခင်းချင်းချင်းသနာအပြင်မှာဆိုလဲကျွန်တော်အဲ့လိုပဲအဲ့လိုအေးအေးလေးနေပြီးတော့လူတိုင်းကိုခွင့်လွတ်တီးကနားလဲပြီးတော့အနိုင်ကျင့်ခံရတဲ့လူတွေကိုလေကျွန်တော်အရင်သနာငယ်တော့အကြောင်းတက်တော့ဆိုလေအဲ့လိုမျိုးယောက်ျားလေးပဲဖြစ်မိန်းကလေးပဲဖြစ်ခန်းထဲမှာအဲ့လိုမျိုးလေးတွေရှိတယ်လေအေးအေးလေးနဲ့သူများအနိုင်ကျင့်တာခန်းထဲကောင်းမလေးတွေကောင်းလေးတွေရှိအဲ့လိုမျိုးဆိုရင်ကျွန်တော်မရောက်အနိုင်မကျင့်နဲ့ဆိုပြီးတော့ဝင်ပြင်းတာသူတို့ဘက်ကဝင်ပါတာပေါ့နော်တရားမှာအဲ့လိုမျိုးလေးရှိအဲ့တော့အဲ့လိုမျိုးကျွန်တော်ကမကြိုက်ဘူးတနာဘယ်လိုပြောရမလဲအစိုးကောင်းတော့ဒွန်တွဲနေကြပါတယ်နှစ်ယောက်စလုံးမှာလေစင်းဒီမှာလည်းသူကကောင်းတဲ့အချက်လေးတွေရှိတယ်လို့ဆိုတဲ့အချက်လေးတွေရှိတယ်။ကင်ငိမ်းချမ်းမှာလည်းကောင်းတဲ့အချက်လေးတွေရှိတယ်လို့ဆိုတဲ့အချက်လေးတွေရှိတယ်။ကင်ငိမ်းချမ်းမှာဆိုတဲ့အချက်ကဘာလဲဆိုတော့အရာရာနားလေတီးခန့်ပြီးတော့အရန်တီးခန့်လွန်တာကြတော့မကောင်းဖြစ်လာ။ဟုတ်ဘယ်လိုပြောရမလဲ။ဘာမှပြန်ပြီးတော့မတုံ့ပြန်နိုင်တဲ့ခွင့်လွှတ်ခြင်းနားလေခြင်းနဲ့ပဲပြီးသွားတဲ့ဟာမျိုးမိန်းကလေးတယောက်မှာအဲ့လိုမျိုးအရန်အေးတာမျိုးကျွန်တော်မကြိုက်ဘူးပြီးတော့စင်ဒီမှာကျတော့ကောင်းတဲ့အချက်ဆိုးတဲ့အချက်ရှိရဆိုတာလေဆိုတော့စင်ဒီမှာစင်ဒီကကျတော့ဟိုတွက်တယ်တွက်တယ်အရန် bright ဖြစ်တယ်ဒါပေမဲ့ဆိုးတာကကျတော့ तू ကစွာတယ်ပေါ့ရိုင်းတယ်ပေါ့နော်အဲ့လေးတော့မကြိုက်စွာတာစွာကျွန်တော်စွာတာတော့လက်ခံလို့ရစွာတာကိုကြိုက်တယ်ဘယ်လိုပြောရမလဲအရန်တန်ရုံးစင်တွေ့တယ်အော်တရိษံဆိုပေမဲ့လေကျွန်တော်ထပ်ပြီးတော့မမွေးတော့ထပ်ပြီးတော့မမွေးတော့ဆိုတော့အဲ့လိုမျိုးတူတူတစ်ခုခုဖြစ်သွားဝုံတိုင်းဆိုပြီးတော့အမှန်တကယ်ကဟိုတေဆုံးဖို့မတိုင်သေးပဲနဲ့အချိန်မတိုင်နေဟာအဲ့လိုမျိုးဖြစ်သွားဆိုတော့ပို့ပြီးတော့ခံစားရတယ်ပြီးတော့ကိုယ်နဲ့အမြဲတမ်းနေစဉ်နဲ့အမြလဘွန်တတိရှိနေတဲ့ဟောလဘွန်တတိအတူရှိနေတာပေါ့နော်အဲ့အချိန်မှာရုတ်တရက်ကြီးအဲ့လိုမျိုးဖြစ်သွားတော်တော်ခံစားရတယ်တော်တော်လည်းကြာတယ်ပြီးတော့ဟိုခံစားရတာတော်တော်ကြာတယ်ပေါ့နော်ထပ်ပြီးတော့ကျွန်တော်အဲ့လိုမျိုးထပ်ပြီးတော့မမွေးကျင်တော့ဘာလို့ဆိုတော့တန်ရောစင်တွယ်ပြီးတော့လေအဲ့လိုခံစားရတဲ့ခံစားချက်ကြီးကတော်တော်နာကျင်ရတယ်နားလေတော့တော်တော်လိမ္မာတာတော်တော်လိမ္မာတာဆိုတော့ကျွန်တော်မှသား2ယောက်ရှိတယ်သား2ယောက်ကပထမမွေးထားတဲ့အဲဟိုကိုလက်ထဲမှာပဲတေးသေးလေး2လသားတည်းကမွေးထားတဲ့ကောင်အခုရှိနေသေးတဲ့ကောင်ကကျတော့အဲ့တော့သူ့လောက်တော့မလိမ္မာဘူး။ तू ကကြတော့ဟိုအားလည်းကြီးတယ် strong လည်းဖြစ်တယ်။အဲ့လိုလူစိမ်းတွေပါလေလာရင်လည်း तू ကပြင်းမှုတွေပါလေလို့။ဒါပေမဲ့ကိုတခွန်းပြောလိုက်ရင်တခွန်းပဲ။အဲ့လိုနှစ်ကောင်
ဆက်ဆာခြင်းတော့ဆိုမတဲ့ကြဘူးကြိုက်ကြအဲ့လိုကြိုက်တဲ့အချိန်မှာဟိုကောင်ကအိမ်မှာရှိတဲ့ကောင်ကခံရဘာလို့ဟိုကောင်ကပို့ပြီးတော့အားကြီးတော့ဒါပေမဲ့ဖျက်အောင်ဆိုပြီးတော့တခွန်းပြောလိုက်တာနဲ့သူကလုံးဝငြိမ်ပြီးတော့နောက်ဆုတ်တော့ဘာမှပြန်မလုပ်တော့အဲ့လောက်ထိကိုတခွန်းဆိုတခွန်းရတယ်အရင်သူကြီးပြင်းခဲ့တဲ့နေရာမှာဘယ်လောက်ထိတော့ trainer လဲတော့မသိဘူးပေါ့နော်ကျွန်တော်လက်ထဲရောက်တဲ့အချိန်မှာကျွန်တော်တခွန်းဆိုတခွန်းပဲမွေးတော့ဆိုတော့ကျွန်တော်ဟိုအဲ့ဒီကိုလင်းပေါ့နော်အဲ့ဒီမက်ခရိုကန်တွေကကျွန်တော်ကိုလက်ဆောင်ပေးလိုက်တာကျွန်တော်အဲ့ကျွန်တော်ဒါဆုံးသွားတဲ့အချိန်မှာကျွန်တော်အရင်ခံစားရတော့သူတို့ကစိတ်ပြေလက်ပြာဟုတ်တဲ့တကောင်လောက်လာယူလာရိုက်တယ်လာယူပြီးတော့မွေးလာရိုက်တယ်ဆိုကျွန်တော်ထပ်မမွေးချင်တော့ဘူးလို့ကျွန်တော်အရင်ခံစားရတယ်လို့ထပ်ပြီးတော့အဲ့လိုခံစားချက်တွေထပ်မလိုချင်တော့ဘူးလို့ကျွန်တော်ပြောလိုက်တယ်ကျွန်တော်လည်းငိုတာဟောကျွန်တော်လည်းငိုတာဟောငိုရဲဆိုတာကျွန်တော်ဘယ်လိုပြောမလဲကျွန်တော်ကအဲ့တော့မအားဘူးကျွန်တော်အဖေကစေးကန်းလိုက်ပို့ရင်လည်းစေးကန်းမှလည်းဆုံးသွားတယ်ဆိုတော့ဖုန်းဆက်ပြီးတော့တားရည်နဲ့ဆုံးသွားပြီဆိုတဲ့အချိန်မှာဘလုံးကခံစားလို့မရဘူးခံစားရတယ်ဘာလို့လဲဆိုတော့ကျွန်တော်ပြန်လာတိုင်းလေကျွန်တော်အပြင်ကဘယ်ပြန်လာပြန်လာသူတို့နှစ်ယောက်ကထွက်ကြုံနေကြတာဆိုတော့လေအခုဘယ်ကပဲပြန်လာတကောင်ပဲရှိတော့တယ်တယောက်ပဲကြုံတော့တယ်ဆိုတော့ဟုတ်မေးထားပါတယ်အခုချိန်ကြီးမေးတာမေးထားပါတယ်ဘရာအခုမေးလို့ဖြေတာအဲ့ဒါဒီလိုပါကိုယ့်အကူတွေးမိတဲ့အရာလေးတခုပေါ့နော်ဟိုဘယ်လိုပြောရမလဲကျွန်တော်ကဝင့်လင်းပြောရရင်လူမှုဆက်ဆံရေးမှာကျွန်တော်တိတ်အချိုးမပြည့်တဲ့အထဲမှာပါတယ်ကိုယ့်အကူပြောတာပါအမှန်တကယ်ကတော့လေရန်ဟိုကိုယ့်အကူဆက်ဆံရေးမှာရန် nice မဖြစ်ဘူးလို့ကိုယ့်အကူထင်တယ်ပေါ့နော်ဒါပေမဲ့ကိုယ့်အကူပြန်သုံးသပ်မိတာအရန်ပေါ်ရွေးပြီးဆက်ဆံရေးအရန်ကောင်းပြီးတော့စိတ်ဓာတ်အောင်တန်းကျနေတာပိုဆိုးမလားလို့လေဆိုတော့အဲ့လိုမျိုးလေးရေးပြတာပါဘယ်သူမှရေးရတာမဟုတ်ဘူးဘယ်လိုရောက်ထင်လဲဆိုတော့ကျွန်တော်မူအတိုင်းပဲကျွန်တော်ဖြတ်တန်းတာပါเนาะကျွန်တော်ပုံစံအတိုင်းပဲကျွန်တော်နေတယ်အဲပေါင်းစင်ဆက်ဆံရေးညံ့တယ်လို့လေကိုမတင်ဘူးကောင်းတယ်လို့လည်းမထင်ဘူးပေါ့เนาะကိုမှန်တယ်လို့ထင်တယ်လို့မျိုးကိုပုံစံအတိုင်းပဲကျွန်တော်ဖြတ်တန်းရတာကျွန်တော်ကြိုက်တယ်ကျွန်တော်ပုံစံအတိုင်းကျွန်တော်လူတွေအထင်အမြင်နေနဲ့ကျွန်တော်အသက်ရှင်ရတာကိုကျွန်တော်တိတ်ပြီးတော့ဝါသနာမပေါ့ဘူးဒါပေမဲ့အဲ့လိုပဝင်းကျင်ကပြောကြရပါတော့နော်နောက်ကွယ်မှာပြန်ပြောတာတွေပြန်ကြားရတော့ထောင်ဆိုင်ကအချိုးမပြေဘူးအဲ့လိုမျိုးလေးတွေပြောတာတွေကြားတာလည်းပါတယ်ပေါ့နော်အဲ့တော့ကျွန်တော်စားအောက်မှာထက်ရေးလိုက်သေးတယ်သူများအထင်မြင်တဲ့အသက်ရှင်နေခြင်းကတတိမရှိတဲ့လူတွေအလုပ်ပါဆိုပြီးတော့ထက်ရေးလိုက်သေးတယ်ဒါပေမဲ့အရင်စားတွေအရင်ရှည်နေတော့လူတွေဖက်ရမှာပြင်းမှာဆိုလို့အောက်ကဟာကိုဖြတ်ချလိုက်အခုချိန်ကြီးပြောကန်နေရတော့မှာဆိုအခုချိန်ကြီးအချိုးမပြေဘူးအေးသေးပါပဲဒီတိုင်းပဲဒီအချိုးတိုင်းပဲနေတာပါပဲမပြင်ပါဘူးဟုတ်ကဲ့ဒီကားလေးကဒီလိုမျိုးကောမဒီပေါ့နော်လူဆုံလင်းလင်းနဲ့ဒီလိုမျိုးတေ့စ်ကိုကမရတာကြာပြီပေါ့နော်အဲ့တော့ဒီကားအရင်ရည်ရမယ်ကားလေးဘဝမော်ရီပြပြောင်းမယ်ကားလေးဖြစ်လိမ့်မယ်လို့ယုံကြည်ပါတယ်အဲ့တော့အပေါ်အားလုံးလာရောက်အားပေးကြပါလို့ဖိတ်ခေါ်ပါတယ်ဧပြီလ5ရက်နေ့ကနေစပြီးမြန်မာနိုင်ငံလို့ယုံနေပြသမှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးပါ